မင်္ဂလာပါကျွန်တော်နာမည် Diamond Queen Diamond King ဖတ်တာပါဒီနေ့မှာကျွန်တော်ဒီအဲထူးဆန်းတဲ့နေရာတစ်ခုကျွန်တော်ပြချင်ပါတယ်အဲ့ဒါကတော့ကျွန်တော်ဒီ Minecraft လေးဝင်ပြီးတော့ကျွန်တော်ရှောက်တိုင်းနဲ့တွေ့ခဲ့တဲ့ဟာတစ်ခုပေါ့နော်အဲ့ဒါကျွန်တော်အခုပြချင်ပါတယ်အရန်ထူးဆန်းတယ်ဗျတကယ်ဟုတ်တယ်ဒါအားလုံးတွေ့ဦးလားတွေ့ဦးမလားမတွေ့ဘူးလားမတွေ့ဘူးပဲโอเคအဲ့ကျွန်တော်ပြမယ်နော်โอเคဒါဒီပါပါများဒီပါပါအရန်ထူးဆန်းတယ်ဗျာကျွန်တော်ဒီနားတဝက်တော့တိတ်မလေးလားဒီနာမည်ဒီအောက်ကြည့်တယ်မှာလည်းတော်တော်ထူးဆန်းနေတာပြီးရင်ကျွန်တော်ဒီဟိုအဲ့အပေါ်ကိုပြီးမှတက်ပြမယ်လာရေတော့ဒီရေတော့ကျွန်တော်ဝင်ကြည့်ရအောင်တွေ့တွေ့တွေ့လားတွေ့တွေ့လုံးဝတွေ့အရန်ထူးဆန်းတယ်နော်ဒီရဲ့တစ်ချက်ဝင်ကြည့်မယ်နော်ပြီးမှတော့ကျွန်တော်ဟိုပေါ်တက်ကြည့်အဲ့တော့တန်โอเคကပြန်တက်ပြန်တက်အမှန်တည်းမရှိတော့ဘူးဒီလိုသွေးပုံစံဖြစ်နေတာပဲနည်းနည်းထူးဆန်းတာပါโอเคဘာမှဖြစ်ပါဘူးနော်ဘာမှဖြစ်ဖြစ်ဆိုတော့ကျွန်တော်အပေါ်တက်ကြည့်ရအောင်ဟမ်အေးရโอเคဘောကဒီမှာပဲလေးဘောကြီးညောင်းနေရနော်ဆောင်းခေါ်ထွက်နေရမယ်လုံးဝဆောင်းရမယ်ချက်ကြည့်လိုက်โอ้ shit အော်မရဘူး။ညမှာကျွန်တော်တရားကျင့်လို့ရတယ်။ဟုတ်တယ်မလား။တရားကျင့်လို့ရတယ်။ညမှာကျွန်တော်နောက်ကကြာရင်ဒီဖျားရိပ်ပိုင်းတိုင်းစောင့်မှာပေါ့နော်။အဲနောက်ပြီးတော့ကျွန်တော်ပြောချင်တာပေါ့နော်ဒီအဲနောက်ပြီးတော့ကျွန်တော်ဟိုနေ့တုန်းကဖျားရိပ်ပိုင်းညာစောက်ထားတဲ့ဂိမ်းဥစားဂိမ်းကိုကျွန်တော်ဖျက်လိုက်ပါပြီနော်။ဘာလို့လဲဆိုတော့အဲကျွန်တော်ဖုံးမနိုင်လို့ပါ။အဲဒီတင်းတနော့မှာ80လားမသိဘူး။အဲဒါကြောင့်ဟိုကျွန်တော်ဖုန်းထဲမှာအရန်ထစ်တယ်အဲ့ကြောင့်မို့ကျွန်တော်ဒီဥစ္စာပြောင်းလိုက်တာပါဒါအခုတိတ်မထစ်တော့ဘူးတလားတိတ်မထစ်တော့အဲ့ဆိုကျွန်တော် pro ကြီးဆိုတော့ကျွန်တော်ပြသမယ်ချင်းပြသမယ်ချင်းရောက်ပြီနော်ခုနကတော့အရန်ထစ်နေတော့ကျွန်တော်အဲဘာမှလုပ်လို့မရဘူးသိရမလားဆောင်းရန်ထစ်တယ်ဘယ်မှတောင်ရေခံရအောင်မထူးဆန်းလိုက်တော့ကွာဟောဒီဘာမှမထူးဆန်းဘူးဒီရက်ဝင်ကြည့်အောင် okay ဟမ်ဒီကွာ oh shit ဆောင်းရမယ်အဲ့လိုမျိုးကျွန်တော်ရန်တဘောကြရတာလို့ပြပြရေတန်းပါလေအဲ့လိုမျိုးကူပုံစံမျိုးနဲ့ဆောင်းရမယ်တဲ့အဲ့ငါဘယ်လိုရောက်သွား oh shit gui ဆောင်းရမယ်တော့ကွာအဲ့ကိုစားလိုက်တော့ကွာအဲ့ငါသေတော့မယ်စားတော့လို့โอ้ยงี้งาอยู่ลงอ่ะเว้ยโอ้ยซ้อมเล่นตัวละอัตตะเนี่ยส่วนอุตส่าห์ตะชุเจ็บไปตีมาซะเอ้ยเหรอเหรอเหรอมีซ้อมเล่นเหรอนี่มันจะลาจิมั้ยล่ะพี่จริงๆแล้วมาโหงาโหลโหမျိုးอกางเล่นดิโหพุ่ดโหลๆบาโหลอกางตีได้มั้ยไอ้ป้ายอย่างนี้จนเราไม่ขอได้กูมาแล้วสรเราโปรยไม่ห่อโหลเออไอ้โหลอกางนี่ดิมาเล่นอายใช่ดิกูไปลองอ๋อใช่โอเคน้องว่าเราลาจี้จ๋าอีซงดานี่ลาป่ะใช่ป่ะเนาะดาอุบัตินี่น้องมาဝင်တော့มั้ยล่ะดาอุมาดาปัดวันลงท้าไล่ป่ะเนาะดาทูซ้านเนี่ยดิกูยี้ป่ะเปียตัวเลิกเสียไม่จีจําลงเลยอ่ะโอเคอุมาบายบายดิโอ้ shit อ๋อดีบักกูยောက်ล่ะส่งเองทูซ้านเนาะဟုတ်ကယူကျင်စရာပဲရမ်းမိုက်ဟောဒါကတော့ကျွန်တော်တော့ရင်ထူးဆန်းပါရဲ့သူများရဲ့ကတော့ pro ကြီးအနေနဲ့တော့ဘယ်လိုလဲမသိပါဘူးနော်အဲ့ဒီကကျွန်တော်ဒီဗီဒီယိုလာပဲဆုံးသက်ပြီပါလေနောက်လည်းကြာဒီဗီဒီယိုနဲ့ပတ်သက်ပြီးကျွန်တော်ပတ်တူးလာမယ်ပေါ့နော်အပိုင်းနဲ့ထပ်တင်ပြပါမယ်ခွေဒီတော့ဒီတော့ပါပဲဟိုအရင်ထဲဟိုလေးဒီပိုင်းညာရေနောက်မှဝင်ကြည့်ပါစားဒါပဲနော်ဒါပဲโอเค bye